မင်္ဂလာပါဝိဇ္ဇာ channel မှာကြိုဆိုပါရယ် channel လေးကိုလည်း subscribe လုပ်ထားပေးပါခင်ဗျာမိတ်ဆွေများခင်ဗျာခုနှစ်နှစ်သားသမီးများအတွက်တနစ်စာအခမဲ့ဟောကိန်းများကိုစတင်လိုက်ပါပြီမိတ်ဆွေတို့ဤမွေးနေ့နှင့်အသက်ကိန်းများမပါဝင်သေးပါကစောင့်မျှော်အားပေးကြဖို့အတိပေးလိုပါတယ်တနစ်စာဟောစရံနားထောင်နီးအသက်ယူပုံမှာ20နှစ်ပြည့်ပြီလင်20တနှစ်ဟုယူပါတနစ်စာဟောကိန်းဟုဆိုတော့လေတင်ဤမွေးနေ့မရောက်မီဟောကိန်းတစ်ခုတင်ဤမွေးနေ့ရောက်ပြီးနောက်ဟောကိန်းတစ်ခုကိုနားထောင်ရပါလိမ့်မည်ဥပမာတင်ဒီယခုချိန်တွင်အသက်20နှစ်ထဲတွင်ရောက်ရှိနေပါကမွေးနေ့မတိုင်ခင်အသက်20နှစ်အတွက်ဟောစရံမွေးနေ့ကျော်ပါကအသက်21နှစ်အတွက်ဟောစရံကိုနားထောင်ရပါမည်2023ဧပြီလမှ2024ဧပြီလအထိတနစ်စာဟောစရံနှင့်ရေဒီယာများဤဟောကိန်းသည်တနင်္ဂနွေသားသမီးများအသက်30 18 26 34 42 50 58 6694နှစ်အတွက်တည်သန့်ဖြစ်ပါသည်တနင်္လာကျိုတက်ရောက်ကိန်းသည်ငွေကြေးဥစ္စာဒဏပစ္စည်းတို့ကိုကောင်းစွာစုဆောင်းထောက်ပံ့နိုင်သည့်ဂျိုကောင်းတစ်လုံးဖြစ်ပါသည်၎င်းဂျိုမှာဉာဏ်ဂျိုမဟုတ်ကံဂျိုဖြစ်သည်ဤတက်ရောက်ကိန်းတွင်ထီပေါက်အမွေရစုချေးငွေရငွေကောက်ရတတ်သည်ထို့ကြောင့်တင်းသည်ငွေကြေးအစုအပြုံလိုက်ရရှိပါကကျောင်းဦးကျောင်းပြည့်ဖျားဦးဖျားပြည့်ဇရက်ဟောင်းစသည်တို့တွင်အသက်မောမန်ပြုပြင်ခြင်းလှူဒန်းထောက်ပံ့ခြင်းဆွန့်လော့ပေးကမ်းခြင်းစသည်တို့ကိုပြုလုပ်ပေးပါသို့သောဤကာလတွင်မတန်ရှင်းသောငွေကြေးများဖြစ်သည့်လောင်းကစားလိန်ညာကောက်ကျစ်မတရားရှာဖွေထားသောငွေကြေးများမဖြစ်စေရပါအကယ်၍မတန်ရှင်းသောငွေကြေးဖြစ်ပါကရုတ်တရက်မမျော်လင့်သောပြဿနာများအခက်အခဲများလည်းကြုံတွေ့ရနိုင်ပါသည်ဤကာလတွင်ရရှိလာသည့်ငွေကြေးများကိုပေးကမ်းလှူဒန်းခြင်းဆွန့်လွတ်ဆွန့်ကြဲခြင်းဆွန့်ကြဲပြီးမှစားသုံးခြင်းစုဆောင်းခြင်းများပြုလုပ်သင့်ပါသည်ယခုနှစ်တွင်ငွေလုံးအရင်းလိုက်ဝင်ခြင်းမချိုးစားရဘဲငွေရရှိခြင်းကားဝင်ခြင်းကြောက်ဝင်ခြင်းအလှူဒန်းပြုလုပ်ရခြင်းအဆိုပါကိစ္စရပ်များတွင်အခက်အခဲအဟန့်တားများရှိခြင်းအပြည့်အနာစာမကင်းခြင်းပြဿနာများပူးတွဲပါလာတတ်ခြင်းကောင်းကျိုးခံစား권အနည်းငယ်သာရှိခြင်းသို့မဟုတ်အဆိုးခံပြီးမှကောင်းကျိုးအထိုက်လျောက်ခံစားရခြင်းကြုံနိုင်ပါသည်တနင်္လာသားသမီးများတနင်္လာနံအမိရှင်များတနင်္လာနံကခဂဂန်ကပစ္စည်းများနှင့်ပတ်သက်၍ကောင်းကျိုးခံစား권အနည်းငယ်သာရှိခြင်းအကူအညီထောက်ပံ့အနည်းငယ်သာရရှိခြင်းကြုံနိုင်ပါသည်ယခုနှစ်တွင်အလောက်ကင်မတည်ငြိမ်ခြင်းပြောင်းရွှေ့လိုခြင်းအိုးအိမ်မတည်ငြိမ်ခြင်းပြောင်းရွှေ့လိုခြင်းစသည့်အခြေအနေများကြုံဆုံရတော်လဲမမျှော်လင့်ဘဲနှင့်ကောင်းကျိုးများပြန်လေဖြစ်ထွန်းလာခြင်းမထေမတ်ဖဲနှင့်ကောင်းကျိုးများပြန်လေခံစားရခြင်းအကူအညီအထောက်ပံ့များပြန်လေရရှိလာခြင်းစသည်တို့ရှိနိုင်ပါသည်တနင်္ဂနွေသားသမီးများတနင်္ဂနွေနံအမိရှင်များတနင်္ဂနွေနံအာဣဥေဩပစ္စည်းများမမျော်လင့်ဘဲနှင့်အကူအညီထောက်ပံ့ရရှိခြင်းမမျော်လင့်ဘဲအဆိုးခံပြီးမှကောင်းကျိုးပြန်လည်ခံစားရခြင်းစသည်တို့ဖြစ်နိုင်ပါသည်ယခုနှစ်တွင်ဝေနှန်းဖြစ်ပါကယာရုတိုးစင်းနာမည်ကောင်းရရှိခြင်းစနေသားသမီးများစနေနံအမည်ရှင်များစနေနံတထဒဒနာပစ္စည်းများကောင်းကျိုးပေးခြင်းရောင်းရောင်းဝယ်ဝယ်ဝင်ဝင်ထွက်ထွက်အကျိုးခံစား권ရှိခြင်းတို့ကြုံနိုင်ပါသည်ယခုနှစ်တွင်တင်းသည်အိယာပြောင်းရွှေ့လူစိတ်ဖြစ်ပေါ်ခြင်းအိယာပြောင်းရွှေ့ရတတ်ခြင်းအနည်းနာတို့လည်းမကြာခဏခရီးထွက်ရတတ်ခြင်းတောက်ကြာသားသမီးများတောက်ကြာနံအမိရှင်များတောက်ကြာနံတဟပစ္စည်းများဝ
ဝင်ခြင်းထွက်ခြင်းကောင်းကျိုးခံစား권မရှိခြင်းအစိုးအညံ့ကြုံခြင်းရှိပါလိမ့်မည်ယခုနှစ်တွင်ပညာရေးနှင့်ပတ်သက်၍၎င်းမိတ်ဆွေနှင့်ပတ်သက်၍၎င်းမမျှော်လင့်ဘဲနှင့်ကောင်းကျိုးရရှိခြင်းမထင်မှတ်ဘဲနှင့်အကျိုးခံစား권ရှိခြင်းမထင်မှတ်ဘဲနှင့်အကူအညီရရှိခြင်းစသည်တို့ကြုံတွေ့နိုင်ပါသည်ယခုနှစ်တွင်ရွှေလိန်ခံရခြင်းလူလိန်ခံရခြင်းပေါင်းနှံထားသောရွှေများဆုံရှုံခြင်းပိုင်းဆိုင်ထားသောရွှေများရောက်ချလိုက်ရခြင်းတားသမီးတို့စိုးရင်တော့ကရောက်ရခြင်းရေဆက်များရေပိုက်များပြည့်စည်ခြင်းဗုဒ္ဓဟူတားသမီးများဗုဒ္ဓဟူနံအမည်ရှင်များဗုဒ္ဓဟူနံရရလဝစာတီတို့နှင့်ပတ်သက်၍အစိုးခံပြီးမှကောင်းကျိုးအထောက်အလျောက်ခံစားရခြင်းယခုနှစ်တွင်တင်ဒီအိမ်ပေါင်းတဲ့ဖြစ်ပါကလင်းယောက်ျားအတွက်တောကရောက်ရခြင်းလင်းယောက်ျားအဝေးသို့ရောက်နေခြင်းဒို့မဟုတ်အိမ်ပေါင်းရေးအစင်မပြေဖြစ်ခြင်းသူတော်ဘာဤအဆက်ဆွဲခံရခြင်းကျမ်းမာရေးချိုးတက်ခြင်းဆက်ပစ္စည်းကိရိယာများပြုပြင်ပြောင်းလဲရခြင်းဆက်ပစ္စည်းကိရိယာများဝင်ခြင်းထွက်ခြင်းစသည့်အခြေအနေတို့ကြုံတွေ့နိုင်ပါသည်အင်္ဂါသားသမီးများအင်္ဂါနံအမည်ရှင်များအင်္ဂါနံပစ္စည်းကရိယာစစစဇညပစ္စည်းကရိယာများဝင်ခြင်းထွက်ခြင်းရှိလိမ့်မည်ကိုယ်စီမလည်းထွက်သွားပါလိမ့်မည်တနည်းလာတက်ရောက်ရေရာဂုံတော်ကိုယ်ပါပရိကိုယ်ပါစိတ်ပါရွတ်ပါကံကိုထမ်းဆောင်ပါအိမ်ဖျားပင်ကိတ်မုတ်နွားနုကတ်လူပါအကြံစီပြုလုပ်လိုပါကပြန်ဆုံး၍စားပါလိုရာဆုတောင်းပါတိန်ကျောင်းစရက်အဆောက်အုံလှူခြင်းပြုပြင်ခြင်းတက်ကြီးဝါကြီးဆရာတော်များထီးဖနှက်လှူပါမိမိမွေးနေ့ပင်အလှလှုပ်ခြင်းတက်တက်လွတ်စားခြင်းပြုလုပ်ပါဤအသက်ပိုင်းခြားပင်ငွေမဝင်မဲလက်ပိတ်နေပါကမိမိမွေးနေ့ပင်၉နာရီမှ၁၀နာရီခွဲတွင်မွေးနံတောင်တွင်ထီးဖြူအသေး15လက်ကနက်ကတန်ထီးဖြူတစ်လက်ကိုအရှင်ကုန်းတညယဟန္တာမထေကြီးအားရီမန်းလှူဒန်းပူဇော်ပါလိပ်စာကျွေးပါအုတ်ခဲလန်းခင်းပေးပါဆေရောပါတဲ့တွေကိုအာလူးကျော်ကျွေးပါအချိုးပေးကနန်းတုံညနှစ်ခွန်ကိုဖြစ်ပါတယ်ယခုမိမိရောက်နေသောအသက်တွင်ကုသိုလ်ပါသောရေရာများပြုလုပ်ပေးခြင်းအဖြစ်အစိုးရပြေပြောက်ပြီးအကောင်းတွေရရှိခံစားရပါလိမ့်မည်ထို့ကြောင့်မိမိတက်ဆန်းသည့်ပြုလုပ်ဆောင်ရွက်ကြပါဤဟောဂိမ်းများသည်မိတ်ဆွေတို့၏မတူကွဲပြားသောမွေးစာတာမဟာဘုတ်အမည်နာမဂျိုစားကိန်းနှင့်အသက်ကိန်းကံသုံးပါးနှင့်မိသားစုပတ်ဝန်းကျင်အခြေအနေများပေါ်မူတည်၍ကောင်းခြင်းဆိုခြင်းအနည်းများကွာခြားပါလိမ့်မည်ဝိစာ channel ကို subscribe လုပ်၍အသင်များကိုစောင့်မျှော်နားဆင်ပေးကြပါခုနှစ်သားသမီးအားလုံးဘေးကင်းရန်ကွာကျန်းမာချမ်းသာကြပါစေ